ကျွန်တော်မကြိုက်သေးပါဘူးဒါပေမဲ့အဲ့လိုမျိုးပရိသတ်တွေကထင်းကျင်ထင်မှာပေါ့နော်ကျွန်တော်တို့ကဖတ်တယ်ပါညာဆိုအဲလာကြည့်တဲ့လူတွေကထင်းကျင်တယ်ဒါပေမဲ့အဲ့တော့ကတော့အဲ့လိုမျိုးမဟုတ်သေးပါဘူးပြီးတော့မှကြိုက်တာပါဟုတ်ကဲ့ပြီးပြီစွတ်ကစွတ်ကြိုက်တာပဲမမရသူစွတ်ကိုကြိုက်တယ်တကယ်ကြိုက်တော့ဆိုလို့ရှိရင်လဲစွတ်ကမသိဘူးစွတ်တကယ်ချင်းနေပဲသိရစွတ်အဲ့လိုတိတ်ပြီးတော့ကိုယ့်ကိုတကယ်ချင်းပြောစရာရှိရပြောလို့တိတ်ပြီးသူများတိတ်ပြီးတော့အဲ့လိုသူ့လည်းတိတ်ပြီးတော့အဲ့လိုမျိုးသူကြိုက်လားမကြိုက်လားလဲတိတ်ဦးအောင်တော့လည်းမရှိဘူးပေါ့နော်ပြီးတော့မှသူစုစုချစ်တယ်လို့ပြောတဲ့ချိန်ကြတော့မှစုစုကဩသူကောင်ကြိုက်နေရပဲဆိုပြီးတော့အဲ့လိုမသိရပါဘူးအဲကားရိုက်တော့ဆိုလို့ရှိရင်လဲသူကသူ့ character အရာပေါ့နော်အဲ့လိုမျိုးအဟာတကားလေးဆိုအဲ့လိုမျိုးရည်စရာလေးဖြစ်အောင်သူကအဲ့လိုအဲ့လိုလုပ်တာနေမှာပေါ့အဲတော့အဲ့လိုမျိုးတော့ပြောလို့မရတဖြည်းဖြည်းချင်းပေါ့နော်ဟိုဘယ်လိုပြောမလဲအဲကားရိုက်ရင်လည်းမျိုးပဲတငယ်ချင်းကနေပြီးတော့အဆင့်တက်ရတာကိုရည်စားလို့ပါလို့ဆိုတော့အဲ့လိုမျိုးဖြည်းဖြည်းနဲ့စိတ်ဝင်စားလာအဲ့လည်းပါမှာပေါ့နော်လူတယောက်ကစိတ်ချမ်းသာမှလည်းအဲ့လိုအလားပါတွေပါရဂူးဆိုင်နိုင်ပါဦးဥမာအစင်မပြေတာတော့ပါဘူးဆိုလို့ရှိရင်တော့ဘာမှအဲ့လိုမဂူးဆိုင်နိုင်ပါမဟုတ်ဘူးပေါ့နော်တော်ပါပြောစစစိတ်ချမ်းသာထားတယ်အဲစစဖြစ်စေခြင်းနဲ့ရရေအကုန်လုံးလည်းတော့ဖြစ်ခွင့်ပေးရတော့ပေါ့ဟုတ်အဲ့လိုပဲပြောမှာပေါ့ဖက်ရှင်ကကျွန်တော်မကြွအောင်မန်တိုင်းမြန်သူကဆင်မိတာများကျွန်တော်ကအဲ့ဒီဘက်ပိုင်းအားနဲ့ဒါပေမဲ့ဟိုအဲ့လိုမျိုးတစ်ခါလေးကြားလို့ရှိရင်လည်းဝိတ္တာပါညာဟိုဖြစ်တယ်ဆိုရင်တော့ခွင့်ပြုပါတယ်ဟိုတစ်ခါတလေပဲကောင်းပါတယ်အဲ့လိုမျိုးတူတာရှိမှာပဲလေဒါကတော့အများကြီးပဲအများကြီးပဲဟိုဘယ်ပြောလဲသူဝင်သူတက်တယ်အရင်ကြီးတော့မဟုတ်ပါဘူးကျွန်တော်ကဟုတ်တယ်အဲ့လိုမျိုးတော့ serious တော့မဖြစ်ပါဘူးအဲ့လိုမျိုးကြီးတော့မဟုတ်ပါဘူးဟုတ်ပြောပြတယ်သူလည်းနားလေပါတယ်တခွန်းမပြောပြလိုက်တယ်အဲ့လိုမျိုးကြီးတော့ဝန်းနေကျဲအဲ့လိုပုံစံမျိုးရောက်ကြမှာလို့မဟုတ်ဘူး